ပါဒီနေ့မှာတော့ကျွန်တော်စက်သားကြောက်ကျွန်တော်ပန်းကိုထောင်းနေတဲ့အားလုံးကျွန်တော်မိတ်ဆက်ပေးပါမယ်ကျွန်တော်မထောင်းပြပေးခင်မှာကျွန်တော်ပါဝင်ပြီးစီးလေးတွေနဲ့ကျွန်တော်ပြိုတင်းပြီးစဉ်းစားတဲ့အရာလေးကိုအားလုံးကျွန်တော်မိတ်ဆက်ပေးပါမယ်အားလုံးချပြပေးပါမယ်ဘရားလေးဘယ်လိုလှုပ်ထားလဲဘယ်အသီးရွက်လေးဘယ်လိုကြိုတင်ပြင်စားရမှာပေါ့နော်အဲ့ဒါမှလေကိုယ့်အကိုလှုပ်ထားတဲ့ခါမှာလွယ်ကူမှဖြစ်ပါတယ်မှတ်မိမှဖြစ်ပါတယ်လိုတဲ့အသီးရွက်လေးတွေကိုတိသွားမှဖြစ်ပါတယ်ကျွန်တော်ဆိုင်မှာရောင်းချင်တဲ့လူတွေအတွက်ကလည်းမီနူးအစ်တလေးရတော့ကျွန်တော်စက်သားကြောက်နဲ့ပန်းဦးနဲ့ကိုကျွန်တော်ထောင်းဆားလို့ရရဲဆိုတာအကြောင်းကိုကျွန်တော်ကချပြပေးရဖြစ်ပါတယ်ပန်းဦးဆိုတာကတော့ကျွန်တော်တို့မသိတဲ့လူတွေဆိုရင်တော့တိစီချင်းတော့ကျွန်တော်တို့ကိုင်းရဆိုင်ဒီမှာသွားမေးလို့ရပါတယ်ကျွန်တော်ကိုင်းထဲမှာထည့်စားရဲ့ပန်းဦးလေးပေါ့နော်ဒီပန်းဦးလေးဖြစ်ပါတယ်အဲ့ဒါနဲ့ဒါကတော့ကျွန်တော်ပန်းဦးအပင်လေးပေါ့နော်ပန်းဦးအပင်လေးပေါ့ဦးလေးလေးပေါ့နော်ဒီစက်သားကြောင့်ဒီပန်းဦးနဲ့ကျွန်တော်စက်သားကြောင့်နဲ့ကိုထောက်ဆားလို့ရတယ်ချိန်ခံဆက်ထောက်ဆားလို့ရတယ်ဆိုတာကိုကျွန်တော်သိအောင်လို့အားလုံးကိုချပြပေးမှာဖြစ်ပါတယ်အဲဒါကတော့ကျွန်တော်တို့ပါဝင်ပစ္စည်းလေးတွေကိုကျွန်တော်ပြောပြပြီးမှဖြစ်ပါတယ်ဒါကတော့ချမ်းနန်နန်ပေါ့နော်ချမ်းနန်နန်လို့လည်းခေါ်လဲကလားနန်နန်လို့လည်းခေါ်ပါတယ်ဒါကတော့ကျွန်တော်ဖတ်ဖယ်ပေါ့နော်ချမ်းနန်နန်ဖတ်ဖယ်ဒါလေးပင်စင်းလေးတွေပေါ့နော်ထောင်းအောင်လွယ်ကူအောင်ကျွန်တော်နည်းနည်းလေးကြံ့ကြံ့လေးဆင့်ထားလိုက်တာပေါ့ဒါကတော့ဗမာနန်နန်ကိုကျွန်တော်အမြင့်လေးတွေကိုတီးယူပြီးတော့အသုံးပြုပေးထားဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တမယာသီးဒါကတော့ငြိုစင်းစိတ်ပေါ့ငြိုစင်းကျွန်တော်တို့အဆက်ကြောက်တဲ့လူတွေအတွက်ကလည်းအဆက်ကိုချော့အသုံးပြုလို့ရပါတယ်ဒါကတော့ကျွန်တော်တို့ကြက်သွန်ဖြူလေးပေါ့နော်တပြားရိုက်ထားတာပေါ့ဖြစ်ပါတယ်ကျွန်တော်အားလုံးမှတ်မိအောင်ပြန်ချင်းပြပါမယ်။ကျွန်တော်ကြက်သွန်ဖြူမြို့ဒီစိကျွန်တော်ဒါချင်းခံဆက်ရတာဆိုတော့ကျွန်တော်တို့အချင်းအတွက်ကိုကျွန်တော်တမယာတိအသုံးပြုပေးထားပါတယ်။တမယာတိကျွန်တော်တို့ပန်းဦးရှမ်းနန်းကျွန်တော်တို့ဖက်ဖယ်ကျွန်တော်ကုစီနန်းပမာနန်းနန်းဒီအသီးရွက်ထဲမှာကိုမကြိုက်တာရှိရင်ကျွန်တော်တို့ဖယ်ပြီးအသုံးပြုလို့ရပါတယ်။အသီးရွက်ကအဓိကမကြပါဘူး။ကျွန်တော်တို့ဒီထက်ဒီဟာကိုမှကျွန်တော်တို့ကုစီနန်းလေးတွေလည်းထည့်အသုံးပြုကျင်သေးရဆိုရင်လည်းကုစီနန်းလေးကိုလည်းထည့်အသုံးပြုလို့ရပါတယ်။ဒီအသီးရွက်တွေကဝယ်တဲ့အခါမှာတစ်ခုခုလိုတဲ့အခါဆိုရင်ကျွန်တော်တို့ကိုလိုအပ်တာကိုကျွန်တော်ဖယ်လိုက်ပါဝယ်မရတဲ့အခါမှာဝယ်မရတာကိုကျွန်တော်ဖယ်ပြီးအသုံးပြုလို့ရပါတယ်ဒီဟာရှိမှကျွန်တော်ဒီဟာရှိမှထောင်းလို့ရမယ်ဒီဟာရှိမှထောင်းလို့ရမယ်ဒီဟာရှိမှထောင်းလို့ရမယ်လို့ကျွန်တော်မဆိုလိုပါဘူးကိုဝယ်လို့ရတဲ့အသီးရွက်ကိုအစဉ်ပြေးအသီးရွက်နဲ့ကျွန်တော်ပန်းဦးထည့်ထောင်းလို့ရပါတယ်အဓိကတော့ကျွန်တော်ဒီပန်းဦးလေးပေါ့နော်ကဲဒါကတော့ကျွန်တော်စက်သားကြောက်ပန်းဦးထောင်းလို့ဆိုတော့အဓိကဖြစ်တဲ့စက်သားကြောက်ပေါ့နော်ဒီစက်သားကြောက်လုံးလေးရတော့ကျွန်တော်တို့ဇေရီကနေကျွန်တော်ဇေရီကနေစက်သားကြောက်တစ်ထုပ်ကိုကျွန်တော်ဝယ်လိုက်မယ်ဝယ်ပြီးတန်ကျွန်တော်တို့မှွာရလွဲအောင်ကျွန်တော်나이ဝက်လောက်ကျွန်တော်ရေပုတ်ပတ်ဆိုတော့나이ဝက်လောက်ကျွန်တော်တို့ပြုတ်ထားမယ်ပြုတ်ထားပြီးတန်ကျွန်တော်တို့ထုမယ်ဒါနဲ့ဖြစ်ဖြစ်ကျွန်တော်တို့မျိုးစုံနဲ့ဖြစ်ထုပြီးတော့ကျွန်တော်ဒါမျိုးမှွာလေးရအောင်ဒါမျိုးထုမယ်ထုပြီးတန်ကျွန်တော်တို့စီလေးနဲ့ပြန်ကြုံမယ်ပေါ့နော်ကျွန်တော်ဇေရီကနေကျွန်တော်စက်သားကြောက်တစ်ထုပ်ဝယ်မယ်나이ဝက်ပြုတ်မယ်ပြီးရင်ထုမယ်ထုပြီးတန်မှွာပြီးကြုံမယ်အဲကြော်ပြီးတန်ဒီတစ်ထပ်ရမှာပါဒါဆိုကျွန်တော်တို့ထောင်းလောက်ရပါပြီကအလုံးမကျွန်တော်ထောင်းတာလေးကိုတစ်ဆက်လိုက်ကြည့်ကြည့်ပေးပါ။ရင်းဆုံးကိုကျွန်တော်တို့ကျုပ်ဆုံးယူထည့်မယ်။ကျုပ်ဆုံးယူထည့်ထောင်းမယ်ထည့်မယ်ကျွန်တော်တို့မျိုးသီးထည့်မယ搬屋前面然后再见了一波你看再见了一波然后通不要把面再见了ဒီဘက်ကကျွန်တော်နန်းနန်းထည့်လို့ရပါပြီ好了，关上来那个，都尿了
စကောင်းလို့ကျွန်တော်တို့စိတ်ရှိလက်ရှိနဲ့ပေါ့နော်ကောင်းကောင်းလေးဖြစ်တော့စိတ်ရှိလက်ရှိနဲ့ကျွန်တော်တို့စိတ်ရှိလက်ရှိလေးဖောင်းပေးရမှာဖြစ်ပါတယ်ပေါ့နော်ကိုထဲအသီးရည်လေးကြီးတော့အောင်ကျွန်တော်တို့ကိုစကောင်းကိုစကောင်းအဲ့ဘက်တော့ဘာကျွန်တော်တို့မှားတဲ့ခါမှတိတ်လို့လို့လည်းအဆင်မပြေပါဘူးသူသူဟင်းမနဲ့သူဒီဟင်းပွဲကဒီလောက်ကြာချင်းရှိတယ်ဒီလောက်ကြာမှကျွန်တော်တို့စိတ်ရှိလက်ရှိချက်မှကျွန်တော်တို့ကောင်းတဲ့ကောင်းတာဆိုတာမျိုးပေါ့နော်ញ៉ាំបែរយ៉ាងមកកំបងเนาะរោលោលោ ਨੇ លោតតែយ៉ាបែរយ៉ាងមកកំមកអូសាលុលេមកកំមកបងเนาะយ៉ាងណោះមកជន្ទរុអធិយ្យ៍ឌីប៉ាន់ឧរីបាញ៉ាតរ៉ែកុងថេពីទៅយ៉ាងណោះមកជន្ទរុជន្ទរុសាត់តាចောက်លីថេបាមេសាត់តាចောက်បាមកអូចានណែជន្ទរុសេតាចောက်លីបាយីសូលេជន្ទរុអត់ទំលុយ៉ាបាលេថោងលុយ៉ាបាលេไอ้เจี๊ยดตัวတော့หม้อหม้อဖြစ်သွားထောင်းရတော့ဘုံတော့ဒီပုံမှန်နေသားကျွန်တော်တို့ကျန်းကျန်းလေးဆိုရင်တော့ရပါပြီတော့အမှန်ဆိုကျွန်တော်တို့ဒီနေသားဆိုတော့ကျွန်တော်တို့ချလို့ရပါပြီဒီအစာပလာလေးနဲ့ပုံကျန်းကျန်းလေးပေါ့နော်ပြီးသွားကျွန်တော်တို့အချုံကနေထည့်ပေးရပါမယ်အချုံမို့ပေါ့နော်အချုံမို့ကြောက်တဲ့လူတွေကတော့အချုံမို့ချော်ပြီးသုံးပြူပါပြီးရင်ကျွန်တော်တို့စားထည့်မယ်ပြန်ကျွန်တော်တို့အချင်းတမားလေးချက်မယ်ပြီးရင်တော့ကျွန်တော်တို့ငပြားလေးနဲ့တော့ပေါက်ပြီးပါမယ်ဒါဆိုကိုထည့်ထားတဲ့ချုံကနေဝင်တော့ထက်ပြီးတော့ကျွန်တော်တို့ဖောက်ပြီးရပါမယ်နေနေတော့စစ်ကြီးရှင်နဲ့ကျွန်တော်လက်ဝင်နေကြ။ဟောင်းနေကြတော့ညောင်းတာပေါ့တော့ပြီးရင်ကျွန်တော်တို့ဒါဆိုကျွန်တော်တို့ချလို့ရပြီပေါ့နော်။ဒါဆိုရင်ကျွန်တော်တို့စားလို့ရပါပြီ။ဒီစားလို့ရတဲ့အနေအထားမှာကျွန်တော်တို့ကဒါကိုထည့်တဲ့အရာသားတွေကိုကိုစိတ်ကြိုက်ဖြစ်အောင်ကျွန်တော်တို့မြည်ပြီးတော့မြည်ပြီးမှချပေးရပါမယ်။ဒါဆိုတော့ကျွန်တော်ပူရှင်းတိုင်းကျွန်တော်တို့ဒီကအချုံခံကျွန်တော်ရရပေါ့နော်ကျွန်တော်စားလို့ရရပေါ့နော်လောကရှင်းခံတဲ့မိုက်ကြပြဟိုပန်းကိုအရသာရရဲမှုမှုတင်းတင်းလေးနဲ့ကျန်တဲ့ကျွန်တော်တို့စွတ်စွန်ပြူကျန်တဲ့ဖက်ဖက် channel နဲ့ပင်စင်းဗမာနန္ဒန်တို့ကျွန်တော်တို့ထည့်ဆင်းလာတော့လောကမိုက်ကြပြကျေအလုံးမဲဒါတော့ကျွန်တော်ရဲ့စက်သားကြောက်ပန်းဦးထောင်းလေးလေးဖြစ်ပါတယ်အလုံးမဲဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်လမ်းအချင်းလေးလို့သွားပြပေးကျွန်တော်ရဲ့အပေါ်က link ချပေးထား YouTube channel လေးကိုလည်းကျွန်တော် subscribe နေသားပေးပါလို့အလုံးကိုကျွန်တော်မေတ္တာရက်ခံပါတယ်ကျွန်တော်ရဲ့ပန်းဦးထောင်းလေးလေးပါအလုံးမဲစကြပါဦးခင်ဗျာ